ကွန်ပျူတာစတင်တော့မယ်ဆိုတဲ့အခါကျတော့အစီအစဉ်တည်လိုက်တာလေးတွေအရင်ဆုံးပြောကြတာပေါ့နော်။ပထမဆုံးကဒီမော်နီတာပေါ့နော်။ဒီမော်နီတာဆိုတာကပြောရရင်ကွန်ပျူတာပို့လို့တဲ့အကြောင်းအရာတွေကိုသူကနေပြီးရုပ်ရှင်ပိတ်ကားလို့ပဲပေါ်ပြတယ်ရပါတော့။ရင်းနှွားဆိုရင်တော့ဒီမော်နီတာ တော့များသောဖြင့် ဒီစနစ်ဘုံဟာရုပ်ရှင်ပြတဲ့တစ်ခုလိုပဲပေါ့နော်သူကအဓိကရမ်ပြီးတော့ဒွါမတစင်အနာဟိုင်မွန်ဒါဘုံမှာပုံရိပ်တွေကိုဖော်ပြပေးတာပေါ့နော်အရင်တော့ဆိုလို့ရှိရင်ပေါ့နော်ဒီကွန်ပျူတာနဲ့ပတ်သက်တဲ့ဘူးဇူတာပေါ့နော်အဲဘူးဇူတာနဲတဲ့အချိန်ခါပေါ့နော်အဲ့ခါတော့ဆိုလို့ရှိရင်ဒါကွန်ပျူတာပြတ်လို့ဆိုပြီးတော့ပေါ့နော်ဒီရှေ့ကမော်ဟင်ဒါကြီးကိုဖြုတ်ယူလာတယ် အဓိကကြတဲ့ဒီစနစ်ဘုံညဘာမလာဘောနော်အဲကွန်ပျူတာပြတ်လို့ဆိုလာပြင်တာဒါမျိုးတွေလည်းကြုံခဲ့ရတာဘောနော်ဆရာတို့နေနဲ့အဲမျိုးတွေလည်းအများကြီးကြုံခဲ့ရတယ်အဲ့တော့ဒီထားမှာကဒီစနစ်ဘုံဒီကွန်ပျူတာနဲ့ပတ်သက်ပြီးတော့အဓိကကြတဲ့အစိပ်ပိုင်းတွေပါဝင်ပြီးတော့ရွက်ကဒီမော်နီတာရုပ်ရှင်ပိတ်ကားလို့ဖော်ပြတဲ့အရာဒါတော့တင်ရပြီပြီးတော့မာစစ်စတန်ဘုံနဲ့ပတ်သက်တဲ့ အဲ့ဒီစိတ်လေးတွေပြောပြမှာပေါ့နော်။ဒီကတော့ UPS ပေါ့နော်။သူကြတာကသူထဲမှာဗတိပါတယ်ပေါ့။သူ့ကိုမီးပလတ်နဲ့ဂျွိုင်းထားတဲ့အခါမှာသူကအဲ့ဒီဗတိကိုအပြောင်းဝင်တယ်။အဲ့တော့ဒီ UPS ကြာချောက်ဆယ်ပဲဝင်ဝင်တရ90ပဲဝင်ဝင်ပေါ့နော်ဘယ်လိုပဲဝင်နေဖြစ်စီသူကပြန်ပြီးတော့အောက်ပို့ထုတ်တဲ့အချိန်ကမှာ220ပေါ့နော်220နဲ့အငြိမ်ပြန်ထုတ်ပြီးတယ်ပေါ့နော်ဒါကြောင့်မလို့ဒိုးစစ်စံဘုံမှာပါတဲ့ပါဝါဆပ်ပလိုင်းတွေမာတာဘုတ်တွေကိုလျှက်စစ်နေချင်းများချင်းကြောင့်ပစ္စည်းနိုင်တဲ့အန္တရာယ်နေပြီးတော့ရှားကန်ကာကွယ်ပေးတယ်လို့ပြောရင်လည်းရတယ်ပေါ့နော် နောက်တစ်ခုကကြတော့သူ့ထဲမှာဗတိပါတဲ့အတွက်ဟုတ်လားရုပ်တရက်မီးပြတ်သွားတဲ့ဆိုလို့ရှိရင်လည်းပဲကိုယ်သုံးနေတဲ့ကွန်ပျူတာတန်းပြီးတော့ပိတ်မသွားဘူးပေါ့နော်ကိုလုံးနေတဲ့အလုပ်တွေကိုစေ့ချင်ရတယ်ပေါ့နော်အဲကြောင့်မလို့ဒက်စတော့ကွန်ပျူတာတွေမှာဒီ UPS ကိုပါဝါနဲ့ပတ်သက်တဲ့အဒပ်တာပါတယ်ပေါ့နော်ပါဝါကျွေးကဒပ်တာပါတယ်ဒါကြောင့်မလို့လက်ပ်တော့တွေမှာဆိုလို့ရှိရင်တော့ UPS မခံဘူးပေါ့နော် အဲ့တော့ဒီကီးဘုတ်ကနော်အဲ့တော့ဒီကီးဘုတ်ကနေပြီးတော့စာတွေရိုက်မယ်ဒါကတော့မောက်ပေါ့နော်ဒီမောက်ကလေးကနေတည်းရှင်းမြားလေးတွေရွှေ့ပြီးတော့လိုရအောင်ကိုကလုပ်လို့ရတယ်ပေါ့နော်အဲ့တော့ကျတော့ပေါက်လေးဒါကျတော့ပေါက်ဒီစစံဘုတ်ကနေထွက်လာတဲ့အတန်တွေကိုဒီပေါက်လေးနဲ့ ကိုလိုအပ်တယ်လို့တုံးလို့ရတယ်ပေါ့နော်ဒါဒက်စတော့တွေ့ပေါ့နော်အဲလက်ပ်တော့မှာကျတော့ဝက်ကင်မရာကလားဝက်ကင်မရာဒီနေရာမှာပါပြီးသားဆိုတော့ဒီချားမလိုဘူးပေါ့နော်အဲတို့ကြဟက်ဖုန်းပေါ့နော်ဟက်ဖုန်းပေါ့အဲဟက်ဖုန်းနဲ့နားထောင်မယ်ဒါမှမဟုတ်စကားပြောမယ်စသဖြင့်ပေါ့နော်ဒီစစံဘုံနဲ့ချိန်ပြီးတော့လုပ်လို့ရတယ်ပေါ့တို့ကကျတော့ TP-Link wireless network adapter လေးပေါ့နော်
USB ဂျိုးနဲ့ this system ကို join ပြီးတော့ internet တုံးလို့ရတာပေါ့နော် တွားကြတော့ scanner ပါနော် ဒီ scanner နဲ့ ပုံတွေကို ပတ်ပြီးတော့ computer ထဲကို ထည့်လို့ရတာပေါ့နော် ဒါကြတော့ printer ပေါ့နော် ဒီ printer နဲ့ size တွေထုံးမယ် print တွေထုံးမယ်ပေါ့နော် ကိုရိုက်ထားတဲ့ size ထုံးမယ်ပေါ့နော် ပုံတွေဓာတ်ပုံတွေထုတ်ခြင်းတော့ color printer ပေါ့နော် အဲ့လိုနေရာဖြင့် တုံးနေပေါ့ အဲ့တော့ computer နဲ့ပတ်သက်ပြီးတော့ ရေးလို့အဖြစ်တလောက်ဆိုလို့ရှိရင်ရပြီပေါ့နော်